ပြည်ကရက်နှစ်ဒီဇင်ဘာလကလည်းမွန်ဂိုလီးယားဒေသအတွင်းပိုင်းမှာရှိတဲ့ကြောင်မီးသွေးတွင်တစ်ခုမှာအလုတ္တမားရေကိုတင်ဆောင်လာတဲ့အတက်အဆင့်ပြုတ်လို့ရတလီကဟာဥမင်နယ်ကိုပြိုကျမှုဖြစ်ပွားခဲ့တာကြောင့်အလုတ္တမားစစ်ခွနဲ့ဦးကိုကယ်တင်နိုင်ခဲ့ကစေယုံကိုပို့ပြီးကုသမှုပေးနေတယ်လို့ဆင်ဝါသတင်းဌာနကဖော်ပြပါရယ်။ပညာရှင်တွေကရိုးစင်းခဲ့တဲ့တံငွေကိုစစ်ဆေးမှုတွေလှုပ